အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးသက်တဲ့အားလုံးမင်္ဂလာပါဒီနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Argentina Club Republic အသင်းကပြီးခဲ့တဲ့ FIFA Club World Cup ပြိုင်ပွဲမစတင်မီမှာနာမည်ကျော်စူပါစတာခရစ္စတီယာနို ရိုနယ်ဒိုကိုဂျိုးပန်းခဲ့ကြောင်းဥက္ကဋ္ဌဖြစ်သူကအတည်ပြုခဲ့ပါတယ်။နီးပြဖြစ်သူဂယ်လန်နိုကလည်းအတည်ပြုခဲ့ပြီးတော့ရိုနယ်ဒိုကိုကလပ်ဝေါ်ကပ်ပြိုင်ပွဲအတွက်ကျွန်တော်တို့ဂျိုးပန်းခဲ့သလိုတစ်ဖက်မှာဒါဝင်းနူးညက်ကိုလည်းသူတို့ဂျိုးပန်းခဲ့တယ်။ဒါပေမဲ့ခရစ္စတီယာနို ရိုနယ်ဒိုကညှင်းဆိုင်ခဲ့ပြီးအယ်နာဆာမှာဆက်နေဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုပါတယ်။တောင်ကိုရီးယားနိုင်ငံကနေ2025-26ဘောလုံးရာသီမှာတော့သူတို့လိပြိုင်ပွဲမှာပထမဆုံးအချိန်နိုင်ငံခြားသားဂိုးသမားတွေကိုစတင်အသုံးပြုခွင့်ပေးမှာပါတောင်ကိုရီးယားလိမှာကနိုင်ငံခြားသားဂိုးသမားကို1996ကနေစတင်ပိတ်ပင်ခဲ့တဲ့1999မှာတော့လိပြိုင်ပွဲအသင်းတိုင်းကပြည်တွင်းဂိုးသမားတွေကိုပဲတုံးရပြီးလက်ဝဲစင်အတွက် local ဂိုးသမားတွေပုံမတိုးတက်အောင်ပြုလုပ်ခဲ့တဲ့အဲ့ဒီပိတ်ပင်ချက်က28နှစ်အကြာမှာပထမအဆုံးချိန်နိုင်ငံခြားသားဂိုးသမားကိုကိုရီးယားကေလီမှာစတင်အသုံးပြုခွင့်ရရှိတော့မှာဖြစ်တယ်။ဆော်ဒီအာရေဗျကလပ်ဖြစ်တဲ့အာဟီလာအသင်းကထေယိုဟန်နန်ဒက်စ်ကိုထပ်ပြီးတော့ကာလန်လိုက်ပါတယ်။ဒီစားမကိုလက်ရှိမှာအက်တလက်တီကိုမက်ဒရစ်ကပြောင်းရွှေ့ချေ15တန်းနဲ့ကာလန်ထားပေမဲ့ AC မီလန်ကပေချထားတယ်။လက်ရှိမှာတော့ထေယိုဟန်နန်ဒက်စ်ကိုအာဟီလာကယူရို29တန်းနဲ့ကာလန်ထားပြီးမီလန်ကတန်း30ထိတောင်းဆိုထားတယ်။ကစားမဘက်ကတော့ဆိုဒီကိုပြောင်းဖို့ဆန္ဒမရှိဘူးဆိုပြီးညှင်းဆန်ထားစေဖြစ်တယ်။ဘိုင်မြူနစ်အသင်းကလည်း AC မီလန်ရဲ့တောင်ပန်ကစားမရာဖီယယ်လေယိုကိုချင်းကပ်ရရှိပါတယ်။နီကိုဝီလီယံကိုရဖို့မရှိတော့တဲ့အတွက်ကြောင့်ရာဖီယယ်လေဘက်ကိုလှည့်ထားတာဖြစ်ပြီးတော့ဘိုင်ယန်ကိုတိုင်ကဒါလက်ရှိမှာAC မီလန်ကထွက်ဖို့ဖြစ်နေတဲ့ပေါ်တူဂီတောင်ပန်ကစားမကိုယူရို80လောက်နဲ့စတင်ကန်လန်မှုရှိကြောင်းဖာဘီစီယိုကအတည်ပြုထားပါတယ်။ Paris Saint-Germain အသင်းကဘုံမောက်ရဲ့ယူကရိန်းနောက်ခံလူစပားကြီးကိုဆွေးနွေးမှုကပယ်ချခံရတယ်။ကစားမကိုတော့2030ခုနှစ်ထိ9နှစ်စာချုပ်ကန်လန်မှုကပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရရှိထားတာဖြစ်တဲ့ PSG ဘက်ကယူရိုတန်း60ပေါင်တန်း50ကျော်နဲ့ကန်လန်ခဲ့ပေမဲ့ဘုံမောက်ကအိုက်ကန်လာမှုကိုပယ်ချပြီးတော့သူတို့ရဲ့ယူကရိန်းနောက်ခံကစားမအတွက်လက်ရှိမှာ55တန်းကနေတန်း80ထိလိုချင်တယ်လို့ဆိုလိုက်ပါတယ်။ဘာဆိုနာအသင်းကနီကိုဝီလီယံအပြောင်းရွှေ့ကိုတရားဝင်နိုင်ဖို့အစွမ်းကုန်ကျူးလုပ်လျက်ရှိတယ်။လာပိုတာတို့ကတော့ကလပ်ဘက်ကလိုအပ်တဲ့ financial document တွေစာရွက်စာတမ်းတွေအားလုံးကိုလာလီဂါကိုပေးသွားနိုင်ဖို့အဆင်ပြေတဲ့အတွက်ဒီပြောင်းရွှေ့ဖြစ်လိမ့်မယ်ဆိုပြီးတော့မန်ဒိုဒီဘို report ကဖော်ပြပါတယ်။ဘာဆိုနာကကိုပီဟေဂင်ရဲ့ဒမ်မတ်လူငယ်စားမရူနီဘာဂျီဆိုတဲ့ချက်တိတ်လေးကိုစိတ်ဝင်စားလျက်ရှိတယ်။ဒီစားမကပရီးမီယာလိဂ်ကလပ်တဲ့အများစုနဲ့သတင်းထွက်တယ်။ထော့နန်နဲ့ပါသတင်းထွက်ပြီးတော့အာဂါဒရိုက်တာဒေကူကဒီစားမကိုတော်တော်လေးသဘောကျတယ်လို့ဆိုပါတယ်။တစ်ဖက်မှာတော့လက်ရှိနေထားရဘာဆိုနာအသင်းကိုမာကက်စ်ဝက်ရှိုကပြောင်းဖို့ဆန္ဒအပြည့်အဝရှိပြီး Rashford အနေနဲ့ဘာဆိုနာကိုရအောင်ပြောင်းဖို့ယုံကြည်နေစေဖြစ်တယ်လို့ဆိုတဲ့မန်ဒိုဒီဘို report ရဲ့အဆိုအရ Marcus Rashford ရဲ့ agent က Manchester United ကထွက်ပြီးတော့ဘာဆိုနာနဲ့ဆွေးနွေးတာမှန်ပေမဲ့နီကိုဝီလီယံပြောင်းရွှေ့ကြောင်းခက်ခဲနေတာဖြစ်တယ်။ဒါပေမဲ့လည်း Rashford ကဘာဆိုနာအသင်းကိုနောက်ဆုံးမှာအငားနဲ့တွားကစားလဲထွက်ခွာဖို့အသင့်ရှိကြောင်းဆိုထားပါတယ်။ Real Madrid အသင်းက Santiago Bernabeu ကိုအသစ်ပြန်လဲတီဆောက်ခဲ့ပြီးတဲ့နောက်ပိုင်းမှာကွင်းပတ်လဲမှာဆိုင်ပေါင်းမြောင်များစွာနဲ့ Santiago Bernabeu ရဲ့ကြော်ညာစိမ့်နဲ့အဆအဆရာကြောင့်တရက်ကိုအမေရိကန်ဒေါ်လာ3သိန်းထိဝင်ငွေရရှိနေသလိုပြီးခဲ့တဲ့နှစ်အတွင်းမှာ Madrid ကဒီကွင်းကနေ354တန်းထိရရှိခဲ့ပြီးတော့ match day နေ့မှာဆိုရင်အဓိကရရှိတာလည်းဖြစ်တယ်။ Real Madrid အသင်းရဲ့နီးပြ Xavi Alonso ကတော့သူတို့အသင်းရဲ့ကစားမတွေရဲ့ rotation နဲ့သူ့ရဲ့ပထမဆက်တယောက်ကိုအရင်ဆုံးရှာဖွေသွားပြီးအကောင်းဆုံးဖြစ်နိုင်မဲ့ဆက်တယောက်ကိုရွေးချယ်မှာဖြစ်တယ်လို့ဆိုထားပါတယ်။တစ်ဖက်မှာတော့ Chelsea အသင်းကိုအနိုင်ရခဲ့တဲ့ပွဲမှာ Chelsea နဲ့ Arsenal ခွင့်လက်ကစားမဟောင်း Jorginho ကကျွန်တော်တို့ Flamengo ဟာ Chelsea ကိုကောင်းကောင်းဒုက္ခပေးနိုင်စွမ်းရှိတဲ့အတွက်ဒီပွဲကိုကျွန်တော်တို့နိုင်လိမ့်မယ်လို့အစောကြီးတည်းကယုံကြည်မှုရှိခဲ့ပြီးတော့သူတို့ကိုဒီပွဲမှာပဲကျွန်တော်တို့အကောင်းဆုံးစွမ်းဆောင်ပြခဲ့တယ်ဆိုပြီးတော့ Chelsea က Flamengo ကို3-2နဲ့ရှုံးနိမ့်ခဲ့တဲ့ပွဲပြီးမှ Jorginho ကပြောခဲ့တာဖြစ်ပါတယ်။ Newcastle United ကတော့တကယ်လို့ Alexander Isak ကိုလိုချင်ရင်ပေါင်တန်း150နဲ့စတင်ဆွေးနွေးရမယ်လို့သူတို့ရဲ့ကြံခင်းစည်းကိုစတင်ပြောထားခဲ့ပြီးတော့ဒီပြောင်းရွှေ့က Telegram ရဲ့ဖော်ပြချက်အရလီဗာပူးကတကယ်ကြိုးပမ်းရင်စံချိန်တင်ပြောင်းရွှေ့ခြင်းနေမာရဲ့ပေါင်တန်း100လောက်ထိရောက်လာနိုင်ပွဲရှိကြောင်းဆိုပါတယ်လီဗာပူးကတော့ Milos Kaki ကို
ပေါင်တန်း40နဲ့ခေါ်ပြီး2030ထိသဘောတူလိုက်ပါပြီဒီစားမှာဆိတ်စစ်မှုပြီးတာနဲ့လီဗာပူးဘက်ကတရားဝင်ကြေညာမှာဖြစ်ပြီးပြောင်းရွှေ့ကြေးတန်း40ပေးရမှာဖြစ်တယ်လီဗာပူးက Florian Wirtz ကိုလည်းတရားဝင်ကြေညာခဲ့ပြီးနောက်ဒီစားမှာလည်း Anfield ကိုရောက်ရှိလာတဲ့လီဗာပူးမှာရနိုင်မဲ့စူပလာတွေအားလုံးကိုရယူသွားဖို့နဲ့ Premier League Champion ထပ်ဖြစ်ဖို့နဲ့ချန်ပီယံလိမှာပါပိုးဆွဲဖို့ရည်မှန်းထားတယ်လို့ဆိုပါတယ်လီဗာပူးရဲ့နောက်ခံကစားမှာ Jared Consas ကဘိုင်ယန်လီဗာပူးစင်ကိုပြောင်းရွှေ့ပါပြီဒီကစားမလေးကပွဲထွက်ခွင့်ရဖို့မသေးချတဲ့အတွက်ဘိုင်ယန်လီဗာပူးစင်ကိုပေါင်တန်း30 plus အပိုးစုချင်းဝင်9တန်းနဲ့ပြောင်းရွှေ့ဖို့သဘောတူလိုက်တာဖြစ်တယ်နာပိုလီအသင်းက AC Milan ကိုကြော်ပြီးတော့ Jadon Sancho ကိုခေါ်ယူဖို့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရရှိပါပြီ Borussia Dortmund ကလည်းစိတ်ဝင်စားနေတဲ့ Sancho ကို Di Marzio ရဲ့ဖော်ပြချက်အရပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရပြီး Antonio Conte အသင်းကိုပြောင်းဖို့သဘောတူတဲ့ယူရို25တန်းပြောင်းရွှေ့ခြင်းကိုပဲဆက်ပြီးဆွေးနွေးဖို့ရှိပါတယ်Man United ကထွက်ပြီးမိုနာကိုကိုပြောင်းမယ်ဆိုတဲ့သတင်းတွေအားလုံးကို Fabrizio ကပြန်လည်ညှင်းဆန်ထားပြီး Onana ရဲ့သတင်းကမှားယွင်းတဲ့သတင်းဖြစ်တယ်လို့ဆိုလိုက်တယ်။လက်ရှိမှာ Andre Onana က Manchester United မှာပဲဆက်နေခြင်းပြီးအသင်းကထွက်ခွာဖို့ဆန္ဒမရှိကြောင်းဆိုပါတယ်။ Anthony ကလည်း United ကထွက်ပြီးလောက်ခလာစာ30 ရာခိုင်နှုန်းလောက်ထိရှော့ယူပြီး Batik ကိုပြောင်းဖို့လုပ်နေတယ်။ Batik က United ကိုနှစ်သိန်းပိုင်ကစားမပုံစံနဲ့သူတို့ကပို့ပြီးတော့ပါတဲ့ image right ကိုရယူဖို့ကန့်လန့်ထားပြီးတော့အန်တိုနီကလည်းတပတ်ပေါင်သိန်းခွဲကနေ30ရာခိုင်နှုန်းထိလာစာရှော့ယူပြီးဘတ်တစ်ကိုပြောင်းဖို့ပြင်ဆင်နေပါတယ်။ Tottenham Hotspur ကဘုံမောက်ရဲ့တောင်မကစားမအန်တွမ်ဆမန်ယိုကိုသက်သွယ်ခဲ့ပြီးကန့်လန့်ခဲ့တယ်။ဒါပေမဲ့ဘုံမောက်ကသူတို့ကစားမကိုပေါင်65တန်းကနေတန်း80ထိတတ်မှတ်တဲ့အတွက်ဒီပြောင်းရွှေ့ကစပါဘက်ကပေးချီလူချင်းမရှိကြောင်းတုံ့ပြန်ခဲ့ပါတယ်။ Tottenham ကလည်းလက်ရှိမှာ Brian Mbeumo ကို Man United လိုပဲစိတ်ဝင်စားနေတဲ့အချိန် United ရော Spurs ကို Brentford အသင်းက Mbeumo ကိုလိုချင်ရင်အနည်းဆုံး62.5တန်းကနေတန်း80ထိပေးရမှာဖြစ်ပြီးပြောင်းရွှေ့ခြင်းတိုးမြင့်ကမ်းလှမ်းမှသာလက်ခံဖို့ရှိကြောင်းဆိုထားပါတယ်။ Chelsea အသင်းကတော့အခု Newcastle United သိမ်းဝင်စားနေတဲ့ Brighton ရဲ့ Joao Pedro ကိုကြားဖြတ်ခေါ်ယူဖို့လုပ်နေတယ်23နှစ်ပဲရှိတဲ့ Brazil တိုက်စစ်မှုကို Chelsea ကပြီးခဲ့တဲ့ရက်ပိုင်းကဆွေးနွေးခဲ့အပြီးမှာဒီကစားမကိုပေါင်63တန်းနဲ့ခေါ်နိုင်ဖို့စတင်ဆွေးနွေးနေတာဖြစ်တယ်။ Chelsea နီးပြ Andro Maresca ကကလပ်သင်းနေနဲ့ Mikhailo Modric နေရာမှာအစားထိုးမဲ့သူတယောက်ကိုရှာဖွေပေးမယ်လို့ကတိပေးထားတယ်လို့ဆိုပါတယ်။တောင်ပန်ကစားမတယောက်တေချာပေါက်ရှာဖွေမှာဖြစ်တယ်။ Sancho ရော Modric ရောမရှိတဲ့တောင်ပန်အတွက်သူတို့တောင်ပန်ကစားမတယောက်ခေါ်ယူမှာဖြစ်ကြောင်းဆိုလိုက်တယ်။ Nicolas Jackson ကဟိုတနေ့က Flamengo နဲ့ပွဲမှာထုတ်ခံရတာနဲ့ပတ်သက်လို့ပြည်သက်တွေကိုတောင်းပန်စာထုတ်ပြန်ခဲ့သလိုနီးပြ Andro Maresca ကလည်း Jackson ရဲ့အနီးကပ်ကတော့ဘာမှပြောစရာမရှိအောင်ကိုမှားယွင်းခဲ့တဲ့သူ့ရဲ့ခြေနေကြောင့်အခုလိုမျိုးအနီးကပ်ထိုက်တန်တယ်လို့သူကဝန်ခံခဲ့ပါတယ်။ Victor Gyökeres ကတော့လက်ရှိချိန်ထိ Arsenal ကိုပြောင်းရွှေ့ချင်နေစေပါ Sporting Lisbon ကထွက်ပြီးတော့ပြောင်းနိုင်ဖို့ရာ Jorge Mendes ဖြစ်တဲ့ Super Agent ကိုဆက်သွယ်ထားပြီးတော့Arsenal အသင်းကိုအရင်သဘောတူထားတဲ့ Sporting နဲ့သူကြားကရောကြီးစာချုပ်နဲ့ပဲထွက်ဖို့မျှော်လင့်ထားပြီး Arsenal ကိုနောက်ဆုံးချိန်ထိစောင့်မျှော်လျက်ရှိကြောင်းဆိုပါတယ်။ Arsenal အသင်းက Mohamed Kudus ကိုဆွေးနွေးမှုပြုလုပ်ပြီးတော့ခေါ်ယူဖို့ option တစ်ခုအနေနဲ့စဉ်းစားလျက်ရှိတယ်။ Daily Mail မှာဖော်ပြချက်အရ Arsenal ဟာ Kudus ရဲ့အခြေအနေကိုတောက်လျှောက်စောင့်ကြည့်နေပြီးတော့ဒီသားမကိုခေါ်ချင်နေပြီးပြောင်းရွှေ့ချေ86တန်းထိကိုတော့ပေးချေဖို့အစီအစဉ်မရှိကြောင်းဆိုလိုက်တယ်။ Noni Madueke အပါအဝင် Arsenal ကတောင်ပန်ကစားမတယောက်ကိုတေချာပေါက်ခေါ်ယူဖို့ကြိုးပမ်းနေတဲ့အတွက် Gabriel Martinelli ကိုကလပ်ဘက်ကပြန်လဲရောင်းချပွဲရှိနေတယ်။ကလပ်အနေနဲ့အခုလောလောဆယ်မှာ Martinelli ကိုရောင်းဖို့အစီအစဉ်မရှိပေမဲ့သူတို့လိုချင်တဲ့ပြောင်းရွှေ့ခြင်းမျိုးရရင်တော့စဉ်းစားပွဲရှိကြောင်းဆိုပါတယ်။ Manchester City အသင်းရဲ့ target ဖြစ်ခဲ့တဲ့ Morgan Gibbs က City ကိုပြောင်းဖို့ဆန္ဒပြေဝရှိကြောင်းဆိုပါတယ်။စောပိုင်းတုန်းကဖက်ကွာဒီယိုလာကသဘောကျပေမဲ့ပြောင်းရွှေ့ခြင်းဈေးကြီးလို့ City ကသူ့ကိုခေါ်ယူခြင်းကိုရပ်တန့်ခဲ့တာပါ။ Man City အသင်းရဲ့ကွင်းလယ်ကစားမ Jack Grealish ကအသင်းပြောင်းရွှေ့ဖို့အတွက်အခုလက်ရှိမှာလောက်ခလာစာရှော့ယူဖို့စဉ်းစားလျက်ရှိတယ်။တပတ်ကို3သိန်းထိရတဲ့သူ့အနေနဲ့ကလပ်သင်းကထွက်ပြီးအသင်းပြောင်းဖို့ရေးကိုစတင်ရှာဖွေနေပြီဖြစ်ကြောင်းဆိုပါတယ်။ FA ကတော့လာမယ့်နှစ်မှာ
WS ရဲ့အမျိုးသမီးစူပါလိဘောလုံးပြိုင်ပွဲကိုအသင်းတိုးမြင့်မှာပုတ်ပေမဲ့2026-29 ရာသီမှာတော့14 သင်းထိတိုးမြင့်ပေးဖို့သဘောတူညီမှုရရှိခဲ့ပါတယ်။လီဗာပူးအပါအဝင်ထိပ်တန်းကလပ်တွေအားလုံးလိုချင်တဲ့မာဂေဟီကလက်ရှိမှာသူ့ကိုအေချန်ကဆင်ဆက်သွယ်ထားတဲ့အသင်းတွေကလီဗာပူးချယ်ဆီအာဆနယ်နယူကာဆယ်ထော့တနမ်ဟော့စပါဘိုင်ယန်နဲ့ဘာစီလိုနာအသင်းတွေဖြစ်ကြောင်းသူကဝန်ခံခဲ့ပါတယ်။ဝူဗာဟန်တန်ကလည်းမတီးယက်ကူညာနီယာအစားထိုးဖို့အတွက်လက်ရှိမှာဆယ်တာဗီဂိုရဲ့ကစားသမားဖယ်လိုပက်စ်ကိုခေါ်လိုက်ပြီးတော့ပြောင်းရွှေ့ခြင်း25တန်နဲ့အပိသက်ရောက်ရှိလာပါပြီ။ခရစ်စတယ်ပဲလစ်ကသူတို့ရဲ့ပိုင်ရှင်တွေကရှယ်ယာရှင်ကသူ့ရဲ့ရှယ်ယာတွေကိုနယူးယောက်ဂျက်ရဲ့အုံနာဝူဒီဂျွန်ဆန်ကိုတန်190နဲ့ရောင်းဖို့ဆွေးနွေးနေပြီးတော့တကယ်လို့အပြောင်းရွှေ့ပြီးတတ်မယ်ဆိုရင်တော့ပဲလစ်ကယူရိုပါလိပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရရှိမှာဖြစ်တယ်။ Northern Forest ကလည်းအခုလက်ရှိ Club World Cup မှာခြေစွမ်းပြနေတဲ့ Botafogo ရဲ့ကစားသမားဘရာဇီးတိုက်စစ်မှုအီကာဂျေဆူးနဲ့နောက်ခံလူခူးညာတို့2ယောက်ကိုခေါ်ယူဖို့နောက်ဆုံးဆင့်ရောက်နေပြီးတော့ Club World Cup အပြီးမှာ Forest ကိုရောက်လာဖို့ရှိကြောင်းဖော်ပြထားပါတယ်။ဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအားကစားစဉ်ပါအားလုံးကျေးဇူးတင်ပါတယ်။